ကိုလည်းလည်းဖတ်တော့ရပြီရွှေကောင်းတွေ့လားလာအမေဖြစ်ရွှေကဟိုဘက်ကမင်းနှခါလူကြည့်တော့တေကနေပြီးခေါ်လာကလေးလေးခေါ်လာနှခါမွေးနေတေကဟုတ်ပါလိုက်လေတော့ဒီဘက်ကလို့ပေါ်တိုးနဲ့ကြရတယ်ရေးထားတာတော့ဟာမဟုတ်တေကန်ကြီးရေးခါယူနေတယ် तू ရှာလေကိစ္စမယူနဲ့တော့စာစုံမသိတာတည်အသီးမျိုးဖေရှောင်းလေချိုလေပဲအဲ့တော့ဘာလို့လဲမင်းအစိဆုံးလို့လာမရိုင်းလိုက်လားမသားလေးမမနဲ့ကြီးမင်းငယ်ကြီးဗမာစကားပုံရှိပြီးသားတွေ့ရဖြစ်ရတယ်အောက်ထမကောင်းလို့ကောင်းပေးရလဲဟုတ်မယ်အဲ့လိုခဏတကယ်ကြီးမှမလားခဏနဲ့ကြီးကို မမလေးလေးတွားနေသေးတယ်ငုံတော့ကြီးထိုင်နေသူများလည်းကုန်မတက်ရက်နေပြက်ရက်ပါလားထဖေးရက်လေငါဟိုလေနုံနေကျမ်းမှာငါနေမိတာကိုခွင့်ပြတယ်အော်ပူပြီနော်မယောက်ျားညာမင်းမဖေးအေးဟုတ်တယ်ကြားညာဟုတ်တယ်ယောက်ျားညာမင်းမဖေးဟုတ်တယ်ရှာပါပါလေဟိုဖေးအဲ့လိုကိုယ်လည်းမသိသိဆိုဝင်းမတဲ့လို့စစ်စိုးမင်းတို့လည်းစိုးကြနေကြတယ်မင်းကြားရဲဝင်လေမင်းကြားရဲဝင်လေတကယ်လို့အေးဒီမှာနေရမလဲဘာမှမတော့ကောင်းဟေးရပြီနော်ဟုတ်ပြီတော့တွေ့ပြီလားတွေ့ပြီမမနဲ့တွဲ2တွဲ3တွဲ4တွဲ5တွဲ5တွဲပို့လို့တပိတ်လာပြီလားအသားတို့လည်းမဟုတ်ဘူးငါတို့ကတစ်စက္ကန့်တောင်ရှိငါတို့အသားတို့လည်းညမနေလားမပြေငါတို့လည်းရောချင်လို့ပါဆိုင်တယ်ငါလေဘာနေတော့စင်ပြေငါဒီလိုနေဟဲ့လားတရားစုတရားပဲတွေ့တာဟုတ်ပြီတွေ့ဝိုင်းမရဘူးတော့ဖေခွဲလည်းမသိမရဘူးမရောက်ချင်ဟောလေဘာလို့ဒါမျိုးကြိုက်တော့ဆရာထက်တယ်လက်လောက်ပါပဲဘာကြီးတော့ဟိုလိုက်ကောင်းလို့သူ့မန်းလေးလာကျဖိတ်လာလို့ကတ်နေတာသူ့တိုင်းဖေးပေါက်ထဲမှာလေးလေးရှိတယ်တိုင်းဖေးဟိုလက်ကြည့်တော့လေးလေးရှိမှာတိုင်းနော်ဟုတ်ပြီဆိုတော့ဒီဟိုလေးလုံးလိုက်မယ်တရှင်းလေးငါဆိုတိုင်းပဲလက်ဆုံးမယ်နော်ဟုတ်ပြီရတယ်ဒီနေရာမှာတော့လေးတပုံတော့လုံးလို့ချင်ဆွဲလိုက်အောင်ဟေးမိုက်လားမိုက်တယ်မိုက်တယ်မိုက်တယ်မိုက်မိထားပါကောင်းမလေးမင်းငါကိုမိထားပါကောင်းမလေးမင်းငါကိုမိထားပါမိုက်လားတွေးထားပါအဲ့ရောကောင်းမလေးငါလက်ကိုတွေးထားပါတွေးထားပါကောင်းမလေးငါလက်ကိုတွေးထားပါမိုက်လားလိုက်ထားပါယောက်ျားလေးတွေကိုနှာခေါင်းဘက်ကိုလိုက်ထားပါယောက်ျားလေးတွေကိုနှာခေါင်းဘက်ကိုလိုက်ထားပါမိုက်တယ်အောင်ကိုဝင်းရဲ့မလားအေးဘိုးလည်းဆောင်းလေဟေးလာပြီဟေးနေနာရီအောင်ကိုဝင်း
ဇေယျလေးထုံးချစ်ဇေယျလေးနော် စစ်စရာလေး နှခမ်းဒီမှာဆိုရလည်းမသိဘူးနော်ဟာလားအော်ပြောဆူတာလား ဒီစစ်စရာလေး ပန်းဒီအောင်လေး အဲ့တော့အတင်းပြောနေတယ်ဘယ်မမြင်လိုက်စိတ်ဆိုးရကွာတကယ်ပြောတာ ဟာဘာစိတ်ဆိုးလဲရှင်ကြ အားရစိတ်ဆိုးတယ် ဘာလို့စိတ်ဆိုးလဲ မင်းကောင်းမလားမင်းတော့ ခုံမေးတာလားခုံတလုံး9000ထူလာပါမသိဘူး ဟုတ်ဘူးရေ ခင် ခုံး ဗျားဈေးရောက်ခိုင်းနေတာမဟုတ်ဘူးရေခုံတာ ခုံခုံ မင်းစပင်းလေးကျွတ်တာလဲပါတယ် ရေခုံးတာရေခုံးတာ အာမင်းလည်းနေသားမှာမခလေးလုံးတာမင်းလေးအစစ်နေသားမှာတိုက်ရမင်းဘယ်လိုတကယ်ရှင်းနေလားကဲကျိုးသားဟဲ့ဟဲ့ လာပြီ ဘလို့လေးကလာကလေးနော် လာပြီ ကျိုးသားလေတားလေ ကျွန်တော်က ဟဲ့ဟဲ့ ကျွန်တော်တကယ်တမ်း ဝိတ်တင် ကျွန်တော်ကကျင်လို့ထွက်လာတာမဟုတ်ဘူး အဖေကျန်လို့စုလို့ကျန်လို့ ကျွန်တော်တကယ်တမ်းတော့လေဟိုဒီ အဖေကျန်အော်ဘာရရမ်းနေတော့ဟဲ့ ပြစ်စင်အောင် အောင်ဝင် ပြစ်စင် ဒီ အောင် ဆိုရင်ဒီဆိုရင်ဟိုကျွန်တော်ရဲ့အမကဗျာလေးဟိုပဲပေးတာဆိုတော့ကျွန်တော်တို့နေအောင်လို့ဆိုတော့ကျွန်တော်ဒီလိုထွက်လာတော့ဗျာကျွန်တော်ကကျင်လို့ထွက်လာပါ အော်အခုရှက်ပြီးရမ်းနေတယ်ဟုတ် ရှက်ရမ်းရမ်းတဲ့ဒါမျိုး ကဲတားလေးကျိုးသားမယ်ဟုတ်ပြီ